ိုတိုင်းဒေသကြီးတရားဝတီခိုင်ဝဉ္ညုမြို့နယ်လူထုခြေပြုဘူဌာန Community Center ခန်းမ၌ယမန်နေ့မွန်လွဲပိုင်းကတန်ကြာရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်စိုက်ပျိုးရေးဦးစီးဌာနတို့ပူးပေါင်းပြီးတဘာဝပိုးသက်စေပိုးပြည့်စေပြုလုပ်30နှစ်အသိပညာပေးတော်ရှိုးကိုဆောင်ရွက်ခဲ့ပါသည်ဆိုပါတော်ရှိုးတွင်မွညွမျိုးနယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှမြို့နယ်ဦးစီးမှုဒေါ်ဆန္ဒလင်းနှင့်စိုက်ပျိုးရေးဦးစီးဌာနမှလက်တော်ဦးစီးမှုတို့ကဆောင်ရွက်ခဲ့တာဖြစ်ပြီးဟင်းဒီရွက်များတွင်ဓာတုတကြွေးများကိရှင်ရေးအတွက်ကာကွယ်ရန်နီလန်းများဓာတုကင်းလွတ်ပိုးသက်စေမှုသက်စေပိုးပြေစေပြုလုပ်သုံးစွဲနည်းများ GAP စနစ်ကိုကျင့်သုံးလုပ်ကိုင်နိုင်ရေးတို့ကိုစိုက်ပျိုးရေးဦးစီးဌာနမှလက်တော်ဦးစီးမှုဥက္ကဉ္ဇင်ကယခုလိုပဲပြောကြားပေးခဲ့ပါတယ်ဟုတ်ကဲ့ပါယနေ့ဈေးကွက်ဒီမှာရောင်းချနေတဲ့တီးနံနေမှာဓာတုပိရဓာကျွင်းနေကျန်းနေတဲ့အတွက်ကြောင့်မို့လို့ဓာတုပိရဓာကျွင်းဆိုတဲ့နေရာမှာလည်းပဲပုသစီဓာကျွင်းနဲ့တမ်းမြောဩဇာဓာကျွင်းနေဖြစ်ပါတယ်အဲ့ဒါတွေကတော့ပုသစီဓာကျွင်းကျန်းနေတဲ့ဥစ္စာကိုစားသုံးပြီးတဲ့အခါကျတော့ငူးဝေခြင်းအော့အန်ခြင်းပေါ့တမ်းမြောဩဇာဓာကျွင်းအာနိသင်နေကျန်းနေတဲ့အခါမျိုးကျတော့ဝင်းလျှော်ဝင်းပြက်ခြင်းဒီလိုယောဂါတွေကိုခံစားရပါတယ်အဲ့တော့အဲ့လိုတီးနံမျိုးတွေကိုကိုကဝယ်မိထားမယ်ဆိုလို့ရှိရင်ရင်နွေးကြက်သိန်းနွေးထဲမှာစားလဖိတ်ရည်စွန်းနှစ်စွန်းလောက်ကိုဖြော်ပြီးတော့15မိနစ်မိနစ်20လောက်ရေစိမ့်ပြီးကမှစားသုံးတင်ပါလေအဲ့လာမှလည်းပဲဒီဓာတုဓာကျွင်းအာနိသင်ကိုထိုက်တင်တဲ့လောက်ပြေပြောက်မှဖြစ်ပါလေလုံးလုံးရရပြေပြောက်တာတော့မဟုတ်ပါဘူးဖြစ်နိုင်မယ်ဆိုလို့ရှိရင်တော့တညာလုံးရေစိမ့်ထားပြီးတော့မှနောက်နေမနေ့ကြာကမှခုနကလိုရင်နွေးကြက်သိန်းနွေးမှာစားလဖိတ်ရည်စွန်းနှစ်စွန်းလောက်နဲ့ထည့်ပြီးတော့စိမ့်ပြီးတော့စားသုံးတာတော့ပို့ပြီးတော့တင့်တော်ပါလေဒါကတော့ကာကွယ်တဲ့အနေနဲ့ပါတဘာဝပိုးသက်ဆေးကိုပြုလုပ်သုံးဆွဲလို့ရပါတယ်အဲ့ဒါကတော့လူလည်းထိခိုက်နိုင်မှုမရှိဘဲနဲ့အတားအဆီးတစ်ခုကိုလှုပ်ဆောင်နိုင်နေစနစ်ဖြစ်ပါတယ်အဲ့ဒါကတော့ဘာလဲဆိုတော့တမာရွက်60သားတမာရွက်60သားကိုညှက်အောင်ထောင်းပြီးတော့ရေနဲ့နှညစိမ့်ပါမယ်နှညစိမ့်လိုက်တဲ့အခါကျလို့ရှိရင်အနံဆိုးထွက်လာပါလိမ့်မယ်အဲ့လိုထွက်လာတဲ့အခါမျိုးမှာသူကရေတကန်လန်းနဲ့စိမ့်တာပါအဲ့ဒီအခါမျိုးကျလို့ရှိရင်ဆေးပုံဆေးပြန်းပုံတစ်ပုံးကိုဒီနိုးစီဘူးတဝက်လောက်ပေါ့နောက်တစ်ခါဆက်ပြာကကျွန်တော်တို့အဝတ်လျှော်တဲ့ဆက်ပြာမှုံပေါ့အဲ့ဒါကလဖေးရေဖြော်တဲ့ဇွန်လေးတဇွန်လောက်နဲ့ရေလေးကလောင်ဝင်ပုံတပုံးကိုအသုံးပြုပြီးတော့ဖြန်းမယ်ဆိုလို့ရှိရင်ဒါဒီတဘာဝပိုးသက်စေတစ်မျိုးဖြစ်ပါတယ်အဲ့ဒီအပြင်မှာမှကျွန်တော်တို့ထုံးကန့်ဆေးရေဆိုတဲ့ဥစ္စာလည်းပဲရှိပါတယ်အဲ့ဒါကတော့ဘလူးခေါ်မလဲဆိုတော့တောက်ရေဦးအဟောင်းကဲ့လို့မြေဦးအဲ့ဒီတလုံးဆိုလို့ရှိရင်ရေအချင်းဆယ်ပိတ်တာလေးကလံပေါ့ဝင်ပါတယ်အဲ့ဒီဥစ္စာကိုလောလောဆယ်ဘယ်လိုခေါ်မလဲဆိုတော့သူကဖောက်ပြီးသားထုံးအဲ့ဒီဥစ္စာကိုတပိတ်တာကိုစနစ်တကျတူလောင်းသိမ်းသီးထားတဲ့ဥစ္စာပေါ့အဲ့ဒီဥစ္စာမျိုးရေပော့ပော့စူအောင်လို့ကြိုးလဲပြီးလဲပြီးရောခုနကတတ်မှတ်ထားတဲ့မဖောက်ထုံးတပိတ်တာကိုထည့်မယ်ထည့်ပြီးတဲ့အခါကျတော့သူ့ကိုဘယ်လိုခေါ်မလဲတဏှာကြီးလောက်ကြာအောင်လို့မှုပေးရပါမယ်တဏှာကြီးထက်ပိုးပြီးတော့မကြားပါဘူးအဲ့ရေစူးနေတဲ့ရင်းနဲ့ရင်းနဲ့ပြင်ရော့သွားမယ်ဆိုတော့အနေထားမျိုးလောက်ဒီရေကိုထပ်ပြီးတော့ထည့်ရပါမယ်ထည့်လဲပြီးလဲပြီးတော့သူ့ကိုဗားလဲဆိုတော့ तू ကအစတည်းကထုံးကန့်ဆေးရည်ဖြစ်တဲ့အတွက်ကြောင့်ဖွလို့ထုံးနဲ့ကန့်နဲ့ तू ကရောဆံမှာဖြစ်ပါတယ်ကန့်တပိတ်တာပေါ့အဲ့ဒီဥစ္စာကိုထည့်လဲပြီးလဲပြီးတော့မှုပေးရပါမယ်မှုပြီးတဲ့အခါကျတော့သူ့ကိုကျွန်တော်တို့ကရေကိုစစ်ယူပြီးတော့သင့်တော်တဲ့ဦးတလုံးလုံးတော့မှာဆက်ထည့်ပြီးတော့သိမ်းဆည်းထားရပါမယ်အဲ့ဒီဥစ္စာကိုထုံးကန့်ဆေးရည်တစ်ဆောက်ရေ99ဆဒါမှမဟုတ်လို့ရှင်လေ99ဆကနေပြီး180ဆပေါ့ရည်ရတော့အဲ့ဒီဥစ္စာနဲ့ပက်ဖြန့်ပေးမယ်ဆိုလို့ရှင်ဒီဥစ္စာက6ဘုံကနေ10ဘုံလောက်ထိပက်ဖြန့်နိုင်ပါတယ်အဲ့ဒီဥစ္စာတော့ကန့်တာမခံနိုင်တဲ့ဘူးဖျုံသခွာစတဲ့အပင်တွေမှာမပက်ဖြန့်မှုတော့အတိတိထားပေးရပါမယ်ဒါကလည်းပဲကျွန်တော်တို့ဒါမှုယောဂာနဲ့ပတ်သက်တဲ့ဥစ္စာကိုသုံးတဲ့သုံးပြုနည်းတစ်ခုပါပဲပုဒ္ဒစီဓာကျွင်းနောက်တခါဓမ္မယောဇာဓာကျွင်းတွေကိုစားသုံးတဲ့အတွက်ကြောင့်မလို့ပြည်သူတွေကြမ်းမာရေးထိခိုက်တယ်ဆိုတာကတော့ထပ်တလို့တောင်ဖြစ်သွားပါပြီ။ဘာကြောင့်လဲဆိုတော့ဒီဥစ္စာတွေစားတဲ့အတွက်ကြောင့်မလို့ကြမ်းမာရေးထိခိုက်ပြီးတော့လူနေမှုဘဝတွေပါဆင်းရဲဒုက္ခတွေရောက်ခဲ့ရပါတယ်။အဲဒါကြောင့်မလို့ဒီဥစ္စာတွေကဩဂနစ်သီးနှံကိုသွားမဲ့လမ်းကြောင်းမှာပထမဆုံးကတော့ GAB ဆိုတဲ့ကောင်းမွန်တဲ့ဒီစိုက်ပျိုးဆိုင်ရာနီးစနစ်အလေးကျင့်ကောင်းတွေကိုလိုက်နာကျင့်သုံးပြီးတော့တောင်သူများကလည်းပဲစနစ်တကျလေးနဲ့ထက်ထက်ဝင်ဝင်လုပ်ငန်းဆောင်ရွက်လာပြီးတော့ GB စနစ်ကိုသွားဖို့ပဲရှိပါတယ် GB စနစ်ကိုရောက်သွားပြီးဆိုတော့ကျွန်တော်တို့ထွက်ရှိလာသမျှတီးနံမှန်သူရည်သည် Food Safety လို့ခေါ်တဲ့နော်စားနပ်ရိက္ခာလုံခြုံတဲ့အဆင့်ကိုရောက်ရှိသွားမှာဖြစ်ပြီးတော့ဘေးရန်ကင်းစွာနဲ့စားသုံးပြီးတော့ပျော်ရွှင်ချမ်းမြေ့တဲ့လူပေါင်းလောကကြီးကိုတည်ဆောက်နိုင်မှာဖြစ်ပါတယ်
ဒီသတင်းကိုမွညွမြို့နယ်ပြည်ညာရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကပေးပို့ထားတာဖြစ်ပါတယ်။